အားလုံးပဲမင်္ဂလာပါ။ပေါ်မြတ်မှာချန်နယ်ကနေကြိုဆိုလိုက်ပါရစေ။မန်ယူအသင်းဟာအသင်းရဲ့ကုသမဂျီဖန်နာဆာအနာယူပြီးရဲ့နောက်ပိုင်းမှာအသင်းရဲ့ကိုးပါးကိုကာကွယ်ဖို့အတွက်အက်တလက်တီကိုအသင်းမှာလက်ဆွမ်းပြနေတဲ့စပိန်ခြားတဲ့လေးဒီဂီယာကိုပြောင်းရွှေ့ခြေစုစုပေါင်းယူရို 25ကန်သွင်းချက်တွေကိုအန်အိုးပဲကာကွယ်နိုင်ခဲ့ပုံတွေကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။ဘောလုံးဝဲတွေကိုအွန်လိုင်းကနေစမတ်ဖုန်းလေးရှိတဲ့စတိုင်ကြကြလောင်းနေပါလား။ဒါကဘာလုံးမှရှိသမျှဘောလုံးဝဲမျိုးစုံနဲ့ကာစီနိုဘွဲတွေကိုလိုက်လိုက်ကစားခြင်းလို့စိတ်ချရတဲ့အေဂျင်ကိုလိုက်ရှာနေပါလား။ညမထော်ဘယ်7နဲ့မိတ်ဆက်ပေးပါစီ။30လေးနာရီလုံးပိတ်ရမရှိကျွမ်းကျင်ဝင်နှန်းတွေန
Denver Chelsea Athene United ရဲ့ Premier League ပွဲစဉ် တစ်ခု မှာ ဆိုရင် တော့ Chelsea တိုက်စင်မှု Faro Torres ဟာ အပိုင် ခေါင်း တိုက်ဖို့ အခွင့်အရေး ရခဲ့ ပါတယ် အားလုံး က တော့ သေချာပေါက် ဂိုး ရော့ မယ် လို့ ထင်ခဲ့ ပေမဲ့ လည်း မယုံ နိုင် စရာ ကောင်း လောက် အောင် ပဲ De Gea ဟာ Torres ရဲ့ ခေါင်း တိုက်ချက် ကို အပိုင် ပုတ်ထုတ် ကာကွယ် နိုင်ခဲ့ ပါတယ် နံပါတ် 9 Anadolu's ရဲ့ အနီးကပ် ပိတ်သွင်းမှု Premier League မှာ ကစားပုံ မှာ ကြော် တယ် လို့ ပြောစမှတ် တင်တဲ့ Stoke City နဲ့ ပွဲစဉ် မှာ လည်း De Gea ရဲ့ လက်ဆန်း တွေ ဟာ မရက် တန့်ခဲ့ ပါဘူး အဆိုပါပွဲစဉ်မှာ Stoke City တိုက်စစ်မှု Anadolu ကအသင်းပေါ်ရဲ့ ကိုးရှိပ် ဖြတ်တယ်မှုကို ချိန်သားကိုက် ပြေးထွက်ပြီးတော့မှ အပိုင်ပိတ်သွင်းခဲ့တာ ဖြစ်ပါတယ် ပိတ်သွင်းမှုဟာ ကောင်းလွန်ခဲ့ ပေမဲ့ De Gea ဟာ အားအသင့်စရာ ကောင်းလောက်အောင် ပုတ်ထုတ် ကာကွယ် နိုင်ခဲ့ ပါတယ် နံပါတ် 8 Mata ရဲ့ Free Kicks သူရဲ့ကောင်းဟောင်းစစ်မြေပြင်မရွေးဘူးဆိုတဲ့အတိုင်းပဲ De Gea ဟာလည်း ပုံစံမျိုးစုံ ကန်သွင်းမှုတွေကို ကာကွယ်နိုင်တဲ့သူ ဖြစ်ပါတယ် Chelsea အသင်းနဲ့ ပွဲစဉ်မှာလည်း ပြန်ပတ်ကွင်းလည် ကစားသမား Mata ရဲ့ Free Kick ကန်သွင်းမှုဟာ အင်မတန် ကိုမှ ကောင်းမွန်ခဲ့တာပါ ဒါပေမဲ့ De Gea ဟာ သူ့ရဲ့ ဘယ်ဘက် အပေါ်တောက်တွေကို ဝဲဝဲ ဝင်လာတဲ့ ဘောလုံးကို ပုတ်ထုတ် ကာကွယ်ပြီးတော့မှ ပရိသတ်တွေ အတွက် အားအသင့်စရာ ဖြစ်စေခဲ့တဲ့သူပါ နံပါတ် 9 Aguero ရဲ့ ခေါင်းတိုက်ချက် မြောက်ကန်ပြိုင်ဘက် Man City ရဲ့ တိုက် စစ်တွေ ဟာ ဆိုရင် လည်း De Gea လက်ဆွဲအောက်မှာ 9 ပေါက်တိ ပျောက်ဆုံး သွားခဲ့တာ ဖြစ်ပါတယ် အဆိုပါပွဲစဉ်မှာ Aguero ဟာ အသင်းပေါ် Sané ရဲ့ ဘယ်တောင်မှန်က ဖြတ်တင်ပေးမှုကို အပိုင် ခေါင်းတိုက် ပြီးတော့မှ ကိုးရဖို့ ကြိုးစားခဲ့တာပါ ဒီ ခေါင်းတိုက်ချက် ကို လည်း De Gea က အပိုင် ပုတ်ထုတ် ကာကွယ် နိုင်ခဲ့တာ ဖြစ်ပါတယ် နံပါတ် 6 Coutinho ရဲ့ away ကန်ချက် Premier League Derby လို့ တင်စားခေါ်ဝေါ်ကြတဲ့ Liverpool နဲ့ Man U အသင်းတို့ ပွဲစဉ်မှာ လည်း De Gea တယောက် hero ဖြစ်ခဲ့ပါတယ် ဒီပွဲစဉ်မှာဆိုရင်လည်း Liverpool ကစားသမား Coutinho ဟာ Man U အသင်းရဲ့ နောက်ခံလူတွေကို လှည့်စားကြော်ဖြတ်ပြီးတော့မှ 18 ခိုက်ထိခါနေပြီးတော့မှ ဝေဝတ်ကန်သွင်းခဲ့တာပါ ဒီကန်ချက်ဟာ တည့်ရဲ့ ကောင်းမွန်ခဲ့တဲ့ ဆိုပေမဲ့လည်း De Gea ဟာ သူ့ရဲ့ ဘယ်ဘက် အပေါ်တောက်တွေကို ရောက်လာတဲ့ ဘောလုံးကို ပုတ်ထုတ်နိုင်ခဲ့ပြီးတော့မှ ဂိုးပေးရမယ့်အရေးကို တားဆီးနိုင်ခဲ့တာ ဖြစ်ပါတယ် နံပါတ် 5 Pellegrini ရဲ့ 18 ခိုက်အတွင်းက ကန်ချက် De Gea ဟာ ကလပ် အသင်းတော်တ ာ မကဘဲနဲ့ အမိမြေ Spain နိုင်ငံ အသင်းတော်ပါ လက်ဆွမ်း ပြ ကာကွယ်မှုတွေ ပြုလုပ် နိုင်တဲ့ သူ ပဲ ဖြစ်ပါတယ် Spain နဲ့ Italy အသင်းတို့ ရဲ့ ပွဲစဉ် တစ်ခု မှာ ဆိုရင် တော့ Italy ကွင်းလယ်လူ Pellegrini ဟာ 18 ခိုက် ထက် က နေပြီးတော့မှ တေချာပေါက် 9 ရ ရှိ နိုင်မဲ့ ကန်သွင်းမှု တစ်ခု ကို ပြုလုပ် ခဲ့ ပါတယ် ဒါပေမဲ့ အဆိုပါ ကန်သွင်းချက် ကို De Gea တယောက် ပုတ်ထုတ် ကာကွယ် နိုင်ခဲ့ ပြီးတော့ သူ ရဲ့ လက်ဆွမ်း ပြ နိုင်မှု ဟာ အသင်း မရွေးဘူး ဆိုတာ ကို ပြသ နိုင်ခဲ့ သူ လဲ ဖြစ်ပါတယ် နံပါတ် 4 Suarez ရဲ့ အပိုင် ကန်ချက် ဒီတစ်ချိန်မှာလည်း Liverpool အသင်းကို Adrian Old Trafford မှာ အခင် ကစားတဲ့ Derby ပွဲစဉ်မှာ ပြိုင်ဘက် တိုက်စစ်မှု Suarez နဲ့ တယောက်ချင်း အတွေ့မှာ Suarez ရဲ့ အပ ပြင်းထန်တဲ့ ကန်ချက်ကို တည်တည်ငြိမ်ငြိမ် နဲ့ တားဆီး ကာကွယ် နိုင်ခဲ့ ပြီးတော့ ကမ္ဘာ အဆင့် ဂိုးသမား တဦး ဖြစ်တာကို ထပ်မံ သက်သေ ပြသွားခဲ့ ပါတယ် နံပါတ် 3 Ronaldo ရဲ့ ကြက်ပြားစိတ် တောက်တဲ့ ကန်သွင်းချက် Man U အသင်း နဲ့ Juventus အသင်းတို့ ရဲ့ Champions League ပွဲစဉ် တစ်ခု မှာ ဆိုရင် တော့ ကမ္ဘာ ထည့်တီ ကစားသမား တဦး ဖြစ်တဲ့ Ronaldo ဟာ အသင်း ဖော် Guardiola ရဲ့ ညာဘက် တောင်ပံက နေ ပေးပို့မှုကို တစ်ချက် ထိမ်းပြီး 18 ခန့် အစီ အတွင်းကို ပြေးဆွဲပြီးတော့မှ ဂိုးသမား ရဲ့ အပေါ် ဘယ်ဘက် ကြက်ပြားစိတ် တောက်တဲ့ ကနေ ကန်သွင်းခဲ့တာပါ ဒါပေမဲ့ အဆိုပါ ကန်သွင်းချက် ကို De Gea တယောက် နေရာယူ မှန်မှန် နဲ့ ပုတ်ထုတ် ကာကွယ် နိုင်ခဲ့ ပါတယ် နံပါတ် 2 Petro နဲ့ Amplitude ရဲ့ 20 ကန်ချက် Premier League ရဲ့ ခါးသီး ပြိုင်ဘက် Chelsea အသင်း နဲ့ ပွဲစဉ်မှာလည်း Damian တိုက်စစ်က နေ တစ်စင် Petro က ဘောလုံးကို ပြေးဆွဲပြီးတော့မှ အပိုင် ကန်သွင်းခဲ့တာပါ ဒီ ကန်သွင်းချက် ကို တော့ De Gea တယောက် ပုတ်ထုတ် ကာကွယ် နိုင်ခဲ့ ပါတယ် နောက်ထပ် ကန်သွင်းချက် တစ်ခု ကတော့ Amplitude က လည်း ထပ်မံ ကန်သွင်း တာ ဖြစ် ပါတယ် ဒီ ပွဲမှာလည်း De Gea ဟာ နောက်ထပ် ကာကွယ် ထား နိုင်ခဲ့ ရလည်း ဖြစ် ပါတယ် နံပါတ် 1 Henderson ရဲ့ 18 ခိုက် အစီအတွင်းက ကန်ချက်
ဒီကရဟာကပအစင်ကိုသမားတူဖြစ်တဲ့အတိုင်းပွဲကြီးတွေမှာပါသူ့ရဲ့လက်စွမ်းကိုပြသနိုင်တာလည်းဖြစ်ပါတယ်။ဒီပါဘူးအသင်နဲ့ပရီးမီယားလိဂ်ပွဲစဉ်မှာလည်းဒီပါဘူးကစားသမားဟန်ဒါဆင်ဟာအသင်းပေါ်ဖာမီနိုရဲ့ဖန်တီးပေးမှုကိုစီးရင်းကနေအပြင်းထန်ကန့်သွင်းခဲ့တာပါ။ကန့်ချက်ဟာအလွန်ကောင်းမွန်ခဲ့ပေမဲ့ဒီကရဟာနီးပြချင်းဖာကိုစံတယောက်သူ့ကိုအဲ့ဒီအချိန်ကပြောင်းရွှေ
ဒီနေ့ကျွန်တော်တို့ရဲ့ကောင်းတိုက်ချက်မြို့ကန်ပြိုင်ပမန်စီးတီးရဲ့တိုက်စစ်အောက်မှာလက်စွမ်းပြကစားရတဲ့တပ်သိပ်ပြသွားနိုင်တဲ့သူဖြစ်ပါတယ်။ အခုလက်ရှိမှာလေလူငယ်လက်စွမ်းချက်ကိုသမားတွေဖြစ်တဲ့ဟန်နာစနဲ့အပြိုင်လက်စွမ်းပြနေပြီးတရဲနေတို့ရဲ့ကိုဘကိုအကောင်းဆုံးကာကွယ်ပေးနေစေဖြစ်ပါတယ်။